အရန်ဝမ်းတာတယ်နော်ပြီးတော့သူ့ဟိုအစားဆိုအဲ့လိုမျိုး TV တန်းအောင်ရနေတဲ့ဟာကြတော့အဲ့လိုမျိုးတိမ်မှာအဲ့လိုမျိုးဖြစ်ဘူးဒါပေမဲ့အခုဒီမှာတကယ်တွေ့ရတော့အရန်လည်းချစ်ဖို့ကောင်းတယ်နော်ပြီးတော့အရန်လည်းပျော်တယ်ပေါ့နော်ကိုအားပေးရဲ့လူအဲ့လိုမျိုးအပြင်မှာတွေ့ရတော့အရန်ပျော်ပါတယ်อ่าลีดเดอร์บ่ตัวเอ็มอาร์กันแฟนสรแล้วลีดเดอร์ก็อาไปโบลาราบ่โอเคลีดเดอร์ไฟดีอัจฉริยะกางเซ็งก็อ่า I love you so much มีอ่ะบาร์My brain got some shock and I'm losing control. I'm so in love with you and secretly, baby, with those pretty eyes, that perfect hair, you came into my dream. Oh yeah, last night I wanna say la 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 la, let me love you, wanna scream it out loud, but I couldn't.ရှောင်းကတော့ညီမက training ဆင်းနေတာပေါ့เนาะဒီတိုင်းအဆိုလေ့ကျင့်တာဂီတာလေးနည်းနည်းလေ့ကျင့်ဖြစ်နေတယ်ပြီးတော့သချင်းရေးတာရောဒီ music production အပိုင်းလည်းအခုကောက်ကိုလေ့လာနေတယ်เนาะဟုတ်ကဲ့အမိုက်စာ channel ကိုကျေးဇူးများကြီးတင်ပါတယ်ဆိုတော့ဒီထက်မကဘူးပြောင်းနေပါစေဟုတ်